MI Radio。It's your girl, Mingyan No. Catch me every Saturday from 3 to 6 p.m. on BFF with Mingyan No. Welcome, welcome, welcome to the BFF with Mingyan No here on MI Radio. Today, for live music, I have a special group of people with me. They are called the Salt Band. So, without further ado, let me just say hello to them. And yeah, Amar, I'm a Mingla Washin. Mingla Washin. Okay, well, I'm the little BFF with Mingyan No. I'm going to love you. I'm going to love you. I'm going to love you. I'm going to the Salt Band. So, ตัวเองยังต้องวันที่เมมเบอร์อยู่ไม่สับปีใช่ไหมใช่แล้วเดี๋ยวชื่อลีไม่สับปีเปล่าครับมูลิกาเราชอบเป็นโฟเกลิสมูลิกพี่ป่าเลยหรอจันโอเล่โฟเกลิสโจเซฟป่ะโอเคจันโอ้ยาลาป่ะจันโอ้ยมาเกิดอะไรป่ะครับจันโอ้มาเต็มป่ะในกีตาร์ที่ก่อนครับโอเคว่าเราดีมาโฟเกลิสเนี่ยกีตาร์ไปโอ้แบนโซโล่เลยมาเราแบนจังเลยเนี่ยเลยเช่นเดียวกับเราชอบแบนบลูโรบิวพี่ลากันอะไรสักอย่างนะလေတိုကအစကျွန်တော်တော့တဆော့ပန်ဆိုတာအလုပ်တပေါ်ရပဲအရင်ဆုံးစပြီးတော့မှလုပ်ဖြစ်တာပေါ့ M+ ဆိုရယ်အားလုံးကိုစီကိုစီကတော့အမှုပညာလမ်းကြောင်းပေါ်မှာအမှုပညာတော့မဟုတ်ပေါ့ဝါသနာပါနေကြရယ်ဆိုတော့အဲ့ဒါလေးကိုလေတို vocalist နှစ်ယောက်နဲ့အရင်စပြီးတော့ဂီတာသမားတစ်ယောက်ကမလေးတငယ်ချင်းရှိရယ်ဆိုတာကျတော့အဲရစာကိုခေါ်ပြီးတော့မှလေတို့စပြီးတော့မှစိုင်းသီးမဲ့ဆိုပြီးတော့စပြီးတိုင်းဟိုဘန်အနေနဲ့မဟုတ်ပဲနဲ့ဆိုင်ကိုအရင်ဆုံးအလုပ်တဘောအရပဲအရင်ဝင်တာပေါ့နော်နောက်ပိုင်းကျတော့မလေးတို့ cover song လေးလုပ်မယ်ဆိုပြီးတော့ဟိုမမ်ဘာတယောက်ထပ်ဝင်လာတော့cover song လေးလုပ်ဖြစ်သွားတယ်အဲ့ဒီကနေစပြီးတော့the song name ပေးဖြစ်သွားတာပေါ့ the song ဆိုတဲ့ name အရင်လေးထူးဆန်းတယ်ပေါ့နော် song ဆိုတာစားကိုပြောတာလေဘာဖြစ်လို့အဲ့လို name ထူးဆန်းလေးပေးရလဲတပြည့်ပြီပါ the song name ပေးရတော့သူပေးရတပြည့်ပြီပါအခုဘေးက inspiration လေးရလဲဆိုတာလေးလေအဓိကတော့တို့ကတော့နှစ်လောက်ကစဉ်းစားထားပါကျွန်တော်ဘန်လောက်ချင်တယ်ကျွန်တော်ငယ်တဲ့ကလူဘန်နဲ့သွားချင်တော့စဉ်းစားထားတော့ကျွန်တော်အဲ့ဒါလည်းတကယ်တော့ gospel တွေရပဲ gospel တွေအဲ့လိုမျိုးစာကြောင်းလေးတစ်ကြောင်းရှိသင်တို့ဒီအလင်းဖြည့်စားဖြည့်အသက်လေးဖြည့်အဲ့ထဲမှာကျွန်တော်အဲ့တုံးလုံးထဲမှာစားဆိုတဲ့အလုံးလေးယူလဲ so and early ပေးမယ်ပေါ့ကျွန်တော်ဘန်လောက်ဖြည့် and the so အဲ့ဘာလို့ကျွန်တော်စဉ်းစားကြည့်လို့ the so ကကျတော့ဟိုစားဆိုတော့ကျွန်တော်တို့အဟာရဖြစ်အောင်ကျွန်တော်နေ့စဉ်စားတဲ့အစားအစာတွေမှာစားမပါလို့ရှင်ပေါ်နေတယ်လို့ဘောကြီးကလည်းအဲ့လို music မရှိဘူးဆိုလို့ရှိရင်ဟိုဘယ်လူတိုင်းက music မကြိုက်လို့မရှိဘူးတခုခုတော့ကြိုက်ကြဟို music ကိုဘယ် type မတူတာပဲရှိအဲ့တော့ဟိုစိတ်ညစ်မယ်စိတ်ညစ်လည်းတခြားနာထောင်တယ်ဟိုပျော်ရင်လည်းတခြားနာထောင်တယ်အဲ့လိုမျိုးအကြောတော့ music ကလည်းမရှိမဖြစ်ဖြစ်အဲ့တော့အဲ့နှစ်ခုကနည်းဟိုဖြစ်နေတော့တူနေတော့ okay တဆောက်ဆိုပြီးမှပြီးမယ်ဆိုမှကျွန်တော်လွန်ခဲ့3နှစ်လောက်တည်းစဉ်းစားထားဒါပေမဲ့အခုနောက်ပိုင်းမှာကျွန်တော်တို့ band လုပ်ဖြစ်တဲ့စဉ်းစားတော့ကျွန်တော်ခုနကပြောသလို cover လေးလုပ်တော့ကျွန်တော် band name ကမရှိသေးဘူးအဲမရှိတော့เออตะซอบแบนเราตองแล้วอย่างกูซ้ําเลยนะไม่อ่ะเลยตะซอบแบนဆိုတော့တောင်းတောင်းမကြောက်ဘူးသိရပါအတိတ်ပဲလေးကလည်းရှိပြီးသားလေးဆိုတော့ရင်မိုက်လေတို့ကအစကနေကဘန်နာမယ်လုပ်မယ်ဆိုတော့အယိုးအရှင်းဆုံးအဲ့လိုအရင်အဲ့လိုသင်စားပြီးတော့မှခေါ်နေတာမျိုးတွေဟိုတိတ်ပဲနက်နက်ရှင်ဆိုင်နေမဟုတ်ပဲねလူတိုင်းရဲ့နားထဲမှာအဲ့ပုတ်ပါနဲ့မတ်မိလွယ်မဲ့နာမည်မျိုးလို့ချင်တယ်ဆိုတော့အဲ့နဲ့တော့သူစဉ်းစားထားရှိရဲ့ဆိုတော့ねအဲ့အဲ့လို့ဖြစ်တာဟုတ်ကဲ့ပါအဲ့တော့ဘန်မှာက vocalist ရဲ့ guitarist ရဲ့ရှိပေါ့နော်ဟိုဘန်ဆိုတော့ဟိုနည်းနည်းရှင်းတာပေါ့တော့ drum နဲ့ piano တွေအဲ့ဒါကြီးကျတော့မပါဘူးအဲ့ဒါကြီးကတော့မလေးတော့ session ခေါ်တယ်session call ဆိုမလို့တို့အဲတငယ်ချင်းနေထဲရပဲအငယ်တွေထဲရပဲပေါ့နော်အငယ်တွေထဲရပဲပြန်ခေါ်တီးတယ်ပြီးလို့ရှိရင် तू ကအကော့စတမာဆိုရင် तू ကကျွန်းလဲတီးတယ်တချင်လဲဆိုရဲပြီးတော့ဒီတယောက်တော့ तू ကကေဘီလဲတီးတယ်ပြီးလို့ရှိရင်ဂီတာလဲတီးတယ်အော်အကုန်လုံးက तू ကလဲ तू တီးတတ်နေတာများများကြီးရှိတော့အဖွဲ့ကဒီလေးယောက်ထဲနဲ့လဲစုံနေပေါ့နော်ဟုတ်ကဲ့ပါမလို့တို့ခွေလုတ်နေရဲဆိုတော့ခွေထဲမှာကြတော့ဟော तू တော့သူ့နေရာနဲ့ तू ပါမယ်ပေါ့နော် drummer ပါမယ်အပေးစတမပါမယ်။အာဂီတာနဲ့ကေဘီနဲ့သူတို့ပဲတီးရဲဆိုတော့အဲအဲ့ဒါကျတော့ session လေးခေါ်တာ။ဟုတ်ပါရှင်။ Alright you guys you listening to BFF with me Mianno here on MI Radio with my special guest the Salt Band. So let's find out what type of music they are doing right now. အဲ့အမားတို့လုပ်ဖြစ်နေတဲ့သချင်းအမျိုးအစားလေးဆက်ဆောက်ဆုံးပေါ့နော်ပထမဆုံး cover လေးလုပ်ဖြစ်တယ်ဆိုတဲ့အကြောင်းလေးအရင်ဆုံးပြောပြီးတော့နောက်ပိုင်းဘယ်လို music မျိုးအစားတွေလုပ်ဖြစ်နေလဲဆိုတာပြောပြပြပါအောင်ရှင်ဟုတ်လေတို့ကအခုကသူဆိုရင်မ
လေတို့ခုခွေမှာကြတော့မေတို့ vocalist နှစ်ယောက်လုံးပေါ့နော်နှစ်ယောက်လုံးရဲ့အဲတချင်းဟာသူ6ပုံမလဲ6ပုံပြီးလို့ရှင်ကျွတ်ဆောင်နှစ်ပုံလောက်ပေါ့အဲအဲ့လိုမျိုးလေးပြင်ဆင်ထားရပေါ့ဒါပေမဲ့အခုတော့လောက်တော့လုံနေတော့သူကကြတော့ modern rock လေးတွေ slow rock လေးကြိုက်တယ်မလဲကြတော့မလဲသွားချင်တာကြတော့ got it တို့ဘာလို့ပေါ့ got it သွားချင်တယ် slow rock လေးပါမယ်အခုပထမဆုံးခွေဆိုတော့ကိုနဲ့အဲလိုက်ဖက်တာကိုရဲ့ပုံစံပြချင်တာချက်အလုံးနာဝင်မဲ့တချင်းလေးလည်းပါမယ်ပြီးကိုလုတ်ချင်တဲ့ပုံစံလေးလည်းပါတာပေါ့ဟုတ် cover song လေးပထမဆုံးစတင်တဲ့တချင်းလေးอ่ะဘာတချင်းလေးမသိဘူးအဲ့ဒါတော့ like pop ပဲထေးရန်ရဲ့ I know sleep ဆိုတဲ့တချင်းလေးကို English version လေးနဲ့ပြန်ဆိုထားအော်ဟုတ်ကဲ့ပါရှင်ဒါကတော့တချင်းမျိုးစားတွေကတော့ဗောနော်အခုဆိုရှင် rock တို့ပြီး gothic ဆိုတာလဲဒါအမျိုးသမီးဆိုတာတိတ်ပြန်မရှိဘူးလေအဲဒီကောသိဆိုတော့ကြာရောကြာလေးတွေဆိုကြတာများတယ်ဘာလို့ပြောတကယ်မနိုးနဲ့တိတ်တော့နားမလဲဘာဒါမဲ့လေအဲ့ဒီအဲ့ဒီအမျိုးအစားဘာဖြစ်ကြိတ်တာလဲသိချင်ပါရှင်ကြိုက်တယ်အဲ့ဒီအာ rock ကိုမှအဲ့လို linkin park တို့အဲ့ဒီ pink တို့ကြိုက်တယ်မလို့ရဲ့ငငယ်ကနားထောင်ဖြစ်တဲ့ဟာတွေဆိုတော့ pink တို့ linkin park တို့နားထောင်တယ်ပြီးလို့ရှင်အခု evanescent ဘောနော်အဲ့ဒါနားထောင်တယ်ပြီးရင်အဲဥစားဘာလဲevelving တို့နားဟောင်းလဲဆိုတော့သူတို့ဟာတွေကပဲနားဆွဲနေလို့လားကိုကပဲအဲ့လိုအိုက်လိုင်းကိုကြိုက်ညာလားတော့မသိအဲ့လိုတချင်းနေတိုင်းအရန်ကြိုက်တယ်ဆိုတော့အခုကိုကိုတိုင်းကလည်းတချင်းလုံးနေပြီဆိုတော့အဲ့ဒီဖက်ကိုပဲသွားချင်တာပေါ့နော်အကိုကကြတော့ခုနပြောတာ slow rock တို့ပုံစံကြိုက်တယ်ဆိုတော့အဲ့အကြောင်းလည်းပြပြပြပါကျွန်တော်က modern rock ကိုကြိုက် modern rock ဆိုတော့ဟိုမြန်မာနိုင်ငံမှာဆိုကျွန်တော်အဲ့ကျွန်တော်ကိုအဲ့ Korean သူတို့ပုံစံပြီးနိုင်ငံဆိုအဲ့Dotry တို့ပြီးbreaking pinch me okay ပုံစံနေလာပူနားတော်ဖြစ်အဲ့လိုဆိုတော့ကျွန်တော်လုံးမဲ့ music ကြိုက်ရင်လေတကယ်တော့ align သွားချင်တာပေါ့ဒါခုနကပြောစကျွန်တော်တခါကြိုက်ရင်လေဒီမှာဟိုကျွန်တော်လက်တချင်းတော့ရှိရတယ်ဒါပေမဲ့ကျွန်တော်ဟိုကိုရေးတဲ့တချင်းကလေတခါကြိုက်ရင်ဟိုကိုသွားချင်တဲ့ line ပဲတိတ်မရဘူးအဲ့ကြတော့ဟိုတချင်းလေးပြန်ရွေးရတယ်ပြီးနောက်တစ်ခုကဟိုဒီမှာနည်းနည်းပြိတက်နားဝင်မဲ့တချင်းပေါ့ပထမအောင်ဆုံးဆိုတော့ကိုလှုပ်ချင်တာပဲမလှုပ်ဘူးနည်းသူများအကြိုက်လေရောနည်းနည်းပိုလှုပ်ဖြစ်မှာနောက်ပိုင်းကျမှကိုလုတ်ချင်တယ်ကိုတော့ဟုတ်ကဲ့ပါရှင်အဲ့တော့ဒါဆိုတဲ့ဘိုင်းမို့နော်တီးရဲ့ဘိုင်းမှာကျတော့အကိုကျတော့တီးရတာဒါတီးရဲ့လူကလည်းကို feel လာတဲ့ပုံစံမျိုးတီးချင်တာပေါ့နော်ဟုတ်တယ်မို့အဲ့တော့အကိုကျတော့ favorite music genre ဆိုလို့ရှိရင်ဘယ်လိုမျိုးပုံစံမျိုးတီးတာလုတ်ဖြစ်တာများလဲမသိဘူးတူပါတယ်တော်တော်များများတော့တူတယ်ကျွန်တော်တို့ကတူတော့လေအခုချိန်ကြီးအဲ့လိုစူးပြီးပြောလုတ်ဖြစ်သွားများကျွန်တော်လည်းကြိုက်တယ်ကျွန်တော် rock ကြိုက်တယ်အဲ gothic လည်းကြိုက်တယ်အမတူလဲတူအောင်ဆွဲထည့်ဟုတ်အဲ့လိုနဲ့ပဲသွားကြတော့မတူလဲတူအောင်ဒီကိန်းနဲ့မရအောင်တော်ရင်တော့ကျတော့အာတူအဲတူကကျတော့လုံးဝ pop ချချူလေးတမားနော်အာမလေးတူနဲ့ပေါင်းတော့တူလဲတော်တော်များများအောင်နားထောင်ပါလေမလေးတူဆိုချင်တာကျန်ပါလေကျန်လာဟုတ်ပါအကူနည်းနည်းလေးအေးဆိုတာသူတို့အင်းနေတာအကူနည်းနည်းတော့တီးလို့ရှိရင်ဘယ်လိုမျိုးစားကိုတီးရတာပို့ပြီးတော့အဲ့လို feel လာတယ်ပေါ့နော်ကျန်တယ် feel လာဆိုကျွန်တော် rockရောဆိုကြိုက်ပူကြိုက်အောင်ရောလိုင်းလည်းပူကြိုက်ပေါ်ကတော့ပေါ်လည်းကြိုက်ကြိုက်တယ်ဆိုပေမဲ့ဟိုရောနည်းနည်းပူဆေးရတာတော့ရောက်ကြည့်ရတာပူတော့ဝင်လာရတော့ကျန်းတယ်ပမတေစတိတာတတိယဟုတ်လားကြည့်လို့ရှိရင်အေးအေးလေးတော့ဒါပေမဲ့တီးလိုက်ရရှင်မယ်လို့တီးရတော့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒါတော့အဖွဲကခုနပြောဆိုမယ်ကိုကြိုက်တဲ့ကြိုက်တော့ရှိကြတာပေါ့ဒါပေမဲ့အားလုံးအကြိုက်ချင်းတူမှသာလင်ဘန်ကဖွဲ့လို့ရတယ်မင်းတို့လည်းအဲ့ဆိုဒီလိုမျိုးဘန်တစ်ခုဖွဲ့ဆိုရင်စိတ်တရားလည်းအများကြီးပါတယ်ပြီးလို့ရှိရင်ဟိုအကြိုက်တာကြိုက်တာလည်းတူတူမကြိုက်တာလည်းတူချင်မှတူပါလေအဲ့တော့ဘောနော်အဲ့တော့ဘန်တစ်ခုဖွဲ့ပြီဆိုရှင်အဓိကအရေးကြီးဆုံးအချက်ကဘာလို့ညင်လဲမသိကြိုက်ချင်းဒီပြပြရပါလားအမလေးနေနေကတော့အဓိကတော့ဟိုမိသားစုလို့တွားဖို့ပဲအရေးကြီးပါတော့မလေးတို့အများအားပြောရင်ဆိုလို့ရှင်လေဟိုဘာပဲလို့လို့ပေါ့ဟိုအခုလို့မလေးဟိုခွေထွက်ရင်လည်းမလေးကတို့ပြောထားခွေထွက်ရင်လည်းတဆော့နဲ့ပဲထွက်မှာပေါ့နော်မလေးနဲ့မထွက်ဘာလို့ဆိုတော့အားလုံးစူးစမ်းထားတဲ့ညီမစူးစမ်းထားတဲ့ဟို family ပုံစံလေးကိုပြချင်တယ်ပေါ့နော်အဲ့မိသားစုစံတာပို့ပြီးရေးချင်တယ်အမကြီးအမိရဟုတ်အဲ့လိုနဲ့မလေးတစ်ခါကြည့်ဖွဲ့အမကြီးအမိရလို့ဖြစ်နေမလေးဟုတ်ကဲ့ပါအခုတို့နေနေကျွန်တော်တို့အဲ့အဓိကတော့ team work လေးရှိဖို့ team work ဆိုတဲ့ကြားမှာကျွန်တော်တောင်နားလည်မှုကျွန်တော်ဆိုရင် type ကမတူကြဘူးကျွန်တော် music type ဒါပေမဲ့အကုန်ပြန်လုပ်တဲ့အချိန်ကျတော့တော်တော်ညှိရတော့သူကဘယ်လိုပုံစံကြိုက်ဘယ်လိုတီးရင်ကောင်းမလဲအဲကျတော့ဟိုကျွန်တော်ကြားမလဲတခါကျရင်ဟိုအများစကားများရေရှည်စားများဆိုတော့ဟိုနဲ့အာဒီလိုမလုပ်ချင်ဘူးသူကကျွန်တော်ဒီလိုလုပ်ချင်တယ်အဲ့လိုအဲ့လိုတော့ရှိရတယ်ဒါပေမဲ့နောက်ပိုင်းကျရင်အလုံးရဲ့ဟိုညှိပြီးလုပ်ကြတယ်ကျွန်တော်တော့အဲ့ team work ဒီလက်ခုကောင်းကောင်းလေးရှိတော့ကျွန်တော်အခုလိုဆက်ရှောင်းနေတယ်ဘယ်လိုပါဘယ်လိုလဲတူပါပဲကျွန်တော်ကအဓိကနားလည်မှုပေါ့နားလည်မှုကအရေးကြီးတာဟိုတယောက်နဲ့တယောက်ကဘယ်လိုပဲဖြစ်
ရှေ့ဆက်မယ်ဆိုအမြဲနားလေပြီးတော့အလုပ်လုပ်တာပိုအဆင်ပြေတာအဲ့ဒါနဲ့ကျွန်တော်တို့သွားကြတယ်ဒီဘက်မှာတခုကောင်းတာအားလုံးကစိတ်ဆိုရင်5မိနစ်ထပ်မကြအောင်အရင်ဖြစ်လဲ5မိနစ်ထပ်မကြအောင်ဆိုတော့အရင်အရင်အဆင်ပြေရန်တော့ကတိုက်ပွဲပွဲမောင်မမအရင်မောင်မမအရင်ကတော့တကယ်ရန်ဖြစ်ကြလေဟုတ်တယ်မိသားစုတွေမှာတော့ဖြစ်ဒါဆိုတာဒါအဖေလည်းမတူအမေလည်းမတူအဲ့ဒါတခါတွဲပြီးလောက်ရဆိုတာစိတ်တည်းလည်းမတူကြတော့ဒါပေမဲ့လည်းလူမျိုးပေါ့နော်တကယ်မိသားစုစိတ်ဓာတ်မျိုးထည့်ပြီးတော့မှလုပ်တယ်ဆိုတော့ကြကြခံတာပေါ့နော်အဲ့လိုမအဖွဲရဟုတ်အဲ့လိုဘန်နေဆိုလို့ရှိရင်တော်တော်များဟိုဖွဲကြတယ်ပြလို့ရှိရင်အချင်းနေအစင်မပြေတာနဲ့လူရဲဖြစ်ကြတယ်တို့ကွဲသွားကြတယ်ပေါ့နော်အမဆိုလို့ရှိရင်ဘယ်လောက်ကြာသွားလဲဒီမိနနစ်အခု3နှစ်ထဲမှာပေါ့အဲ3နှစ်ထဲမှာဟိုဟိုမန်ဘာကတော့အခုကအစ်စ်ပြောင်းလာဆိုတော့လေအစ်စ်ပြောင်းလဲဆိုတော့အရင်ကမန်ဘာကတော့အဲ့မလေးcover song လောက်တော့ member တယောက်ဂီတာတမားတယောက်ကသူကចောင်းတော့တက်တယ်တူသူကမလေးတို့ဘာမှသူတို့တွေအရင်ငယ်တယ်မလေးအသက်အကြီးဆုံးဆိုတော့အဲတကယ်မိုက်မိရောဆိုတော့သူက20 23အစားလောက်တော့ကလေ20 23ဆိုတော့အားလုံးကចောင်းတက်တဲ့ရွယ်ဆိုတော့လေအဲ့တယောက်ကကျတော့သူကအိမ်မှာအားလုံးចောင်းဖက်ပဲပို့ပြီးတော့ဦးစားပေးတာဆိုတော့ကြောင်းမယ်ရွေးချယ် member အစ်စ်ကဘယ်သူအာ member အစ်စ်ကျွန်တော်အဲ့ member အစ်စ်တယောက်နော်ဘယ်လိုမျိုးဒီ soft band ပေါ်မှာဘယ်လိုမျိုးဟိုစိတ်ရှိလဲဆိုတာချက်သိကြပါတယ်လူကသားဝင်လာချူဝင်လာကြိုက်ရလားဟိုဆောက်နေကျွန်တော်ဆောက်ဝင်တော့ဆိုဒီလိုကတော့ဟိုလိုက်တီးမယ်ပေါ့လိုက်တီးမယ်အဲ့လောက်ပဲကျွန်တော်ဟိုတိတ်ဟိုဆောက်ပါတော့ဒီကျော်လဲအတွေ့အကြုံမရှိသေးတော့တိတ်မတီးရသေးဘူးပေါ့နော်အဲအမတို့ကလည်းကျွန်တော်တို့ခေါ်အကိုတို့ကလည်းကျွန်တော်တွဲခေါ်ပြီးတွဲခေါ်ပြီးရဲ့အဲ့လိုဘာဖြစ်ကျွန်တော်ဟိုအခုဆိုအမတို့နဲ့တွဲရတယ်တော်တော်ပြောတယ်အဲ့ကျွန်တော်လည်းအများကြီးအဲ့လိုအေးအင်းနဲ့ဆိုင်ပြီးလို့ရှိအောင်ဒီစကူလုပ်ပြီးအဲ့လိုဖြစ်အောင်လို့ဆိုင်ထားโอเคပါကဲအဲ့ဒါဆိုရှင်မျိုးတော့ပထမအဆုံးတစ်ပုတ်အနေနဲ့ဗာချင်းလေးအာတီးပြပါလဲမသိဘူးအာမလေးကာဗာဆောင်းထွက်ထားတဲ့ I know sleep ဆိုတဲ့တချင်လေးကိုအရင်တီးပြပေးချင်ပါတယ်โอเคပါအဲ့ဒါဆိုရှင်နောက်ဆက်လိုက်ရအောင်နော်It's so hard on me Go ahead and stab me with your lips Cause you're just about to kill me Won't you set me free And give me one more glance as you walk away Smile like everything gonna be okay When I'm needing you again I see you in my head I remember as if everything Always just the same I know that I've been cruel in my selfish way I'm looking like a fool in the end I'm sorry if I hurt you, oh baby Baby, please just talk to me Looking like a fool I'm gonna get away from you Oh, tell me what do I do? In your eye, nose, lips the way you used to touch
you're listening to BFF with Mimi Ano here on MI Radio with the Salt Band. So let's find out where do they spend their time and you know, make music. So Amaro, the Chinese solution, the Salt Band, are Bema Divit Le Mati Tizi Mai? Bema Divit Le Mati Tizi Mai Trinita Mati Ye, you know, Akura La Vita, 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 ဒီတော့အခုကြောက်လို့မလို့တော့ဟုတ်တယ်အခုမှစလောက်တာဆိုတော့လေမလို့တော့အခုမှထောက်လောက်လောက်ပဲရှိသေးတယ်တခြင်းစတွင်တာဆိုတော့အဲ့လိုပဲဟိုနေရာကောင်းလားဒီနေရာအဲစကူနဲ့အစင်ပြအဓိကတော့ဟိုကိုကိုကိုလမ်းညွှန်မင်းလို့ရမယ်နေရာမျိုးဆိုပို့သွားဖြစ်တယ်အော်ကေဟိုသောဘန်ကဟိုသောဘန်ကိုနားထောင်ခြင်းနဲ့ပြည့်တက်တယ်ဆိုရှင်တော့ဗမာလာပြီးတော့နားထောင်လို့ရမယ်မသိအောင်လို့တော့ဘာတွေမှာဆိုပါလဲလို့အာ တနင်္လာနေ့ဆိုရင်3D48လို့ရှင်အင်္ဂါကတဂရိတ်ပါမှာပါပြီးရင်ဗုဒ္ဓဟူးနဲ့စနေရကျော်ခရစ်ပါဂျာပရီယာ17တောက်ဂျာနီယာဘာ47အော်နေ့တိုင်းနေ့တိုင်းဆိုရယ်နေ့တိုင်းပေါ်နေ့တိုင်းပြည်နေတယ်တနင်္လာနေ့ရဝင်ပါအော်ကေအဲ့တော့အမြဲတမ်းလေးလို့မျိုးညဘက်တိုင်းတတိနေရတယ်ဆိုတော့လေတကယ်တချင်းပြန်ပြီးတော့လုတ်တဲ့အချိန်ကြတော့ဘယ်လိုမျိုးပြန်လို့ဖြစ်လဲမသိဘူး တချင်ကတော့မလို့တို့နေ့လယ်ပိုင်းပေါ့နေ့လယ်ပိုင်းဆိုလို့ရှိရင်စနေအပတ်စဉ်စနေတနင်္ဂနွေရအောင်မလို့တို့တချင်တိုက်ဖြစ်တယ်ပုံမှန်တချင်တိုက်ဖြစ်တဲ့ရက်မှာပဲဟိုအဲတချင်အတွက်အချိန်ပေးထားတာပေါ့အပတ်စဉ်စနေတနင်္ဂနွေနေ့ရက်ကိုတချင်တိုက်ရင်တိုက်မတိုက်လို့ရှိရင်တချင်အစ်အတွက်အိမ်မှာ range တဲ့ဖန်တီးရဲ့ပေါ့နော်ဟိုပြီးမှအဲဒီတပတ်မှာဖန်နည်းနည်းပါး arrangement ပြီးသွားပြီဆိုလို့ရှိရင်စတူဒီယိုသွားရင်လည်းအဲ့လိုတပတ်မှာစနေတနင်္ဂနွေပေါ့အဲ့လိုပဲပုံမှန်ယူထားတာပေါ့ အဲ့တချင်တပုတ်ဖန်တီးအခုလည်း album လုပ်နေပြီဆိုတော့လေဖန်တီးရမယ်ဆိုရှင်ဒီ memory နဲ့ဘယ်လိုမျိုးတိုင်ပင်ပြီးတော့ဘယ်လိုမျိုးလုပ်ဖြစ်လဲဆိုတာသိချင်ပါရှင့်အဓိကသူတို့အဲ တချင် arrangement လုပ်ရင်တော့သူတို့အဓိကပဲပေါ့ဒီသမားတွေဆိုတော့တချင်ပြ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 ပ
ရပြီသူတို့လည်းကြိုက်ပြီကျွန်တော်လည်းကြိုက်ပြီဆိုရင်အဲအဲတော့ပြီးစတဲ့လိုက်တယ်ဟုတ်အဲ့တော့တီးလုံးအရင်ဖန်တီးရပါလို့အဲ့လိုလာတော့ရှင်အထင်းရဲ့အမပုံစံပုံစံလေးကိုကျွန်တော်ကအရင်သွားကြတဲ့ပုံစံဟို rock ဆိုလဲဘယ်လိုမျိုးတီးကြတယ်နော်အဲ့လိုမျိုးညှိကြညှိပြီးတော့မှအရင်ဆုံးတစ်ခုရတစ်ခုသွားပြီး body ထည့်ထားလိုက် drum ဆို drum သွားကြည့်ထားလိုက်ပြီးမှ guitar ထက်ထက်အဲ့လိုမျိုးဖြည်းဖြည်းချင်းတော့လောက်ရတာပေါ့အဲ့တော့ music band အကုန်လုံးကတာဝန်ယူပြီး lyrics ကြတော့ဘယ်သူကတာဝန်ယူလဲ lyrics ကကျွန်တော်ရေးရလဲရှိတယ်သူလည်းရေးထားရှိတယ်ပြီးအခုခွေတယ်မှာပြီးကြာအစူကြာတငယ်ချင်းလည်းရှိတယ်ရေးပေးတာအကြီးတယောက်ကတော့ Okremo အော်ဟုတ်ကဲ့အဲ့တော့ဒီလာထဲမှာပြီးမှသူတချင်းဒီနေ Okremo တပုတ်ရေးထားပြီးတယ်တပုတ်မဟုတ်သူနှစ်ပုတ်လောက်ပါမှတင်တယ်ပြရတယ်တခါပြောတာနှစ်ပုတ်လောက်ပါမှတော်အမမရေးပေးတယ်ရေးပေးတယ်ဟုတ်ကဲ့ပါအဲ့တော့ဒါတချင်းလည်းလုံးပေါ့နော်ဒါတီးဖြစ်တာဆိုဖြစ်တာအတွင်းဖြစ်တာတွေပေါ့နော်အာဆိုလို့ရှိရင်အခုတော့တချင်းဖန်တီးရဲ့အခါမှာပေါ့နော်အဲ့လိုမျိုးအဲ idea ပေါ့နော် idea ဆိုတာကမျိုးလိုပြောချင်တာကလိုပုံစံမျိုးမဟုတ်ဘဲနဲ့လို message ပေးတာမျိုးပေါ့နော်ဟိုတချို့ဆိုလို့ရှိရင်တချင်းလုပ်လို့ရှိရင်ဘယ်လို message ကိုပေးခြင်းလဲတချို့ကြတော့လည်းအချစ်တချင်းနေပဲသွားခြင်းလဲတဲကွဲတချင်းနေပဲသွားခြင်းလဲအဲ့လိုကြတော့ဟိုဘယ်လိုပဲဖြစ်လား၄ယောက်ဆိုတော့လေ၄မျိုးရှော့ရင်ထွက်လာမှာလေအဲ့တော့နောက်ဆုံး final ကြရင်တော့ဘယ်လိုမျိုး decision လေးလုပ်ဖြစ်လဲမသိဘူးပြည့်တယ်စသားဟုတ်လားစသားပြည့်တချင်းပုံစံလည်းရှိပေါ့နော်ဟုတ်ချင်းပုံစံမလေးကအခုတော့ဗိုင်းမရေးဖြစ်ပေါ်ငငယ်အဲ့ကငယ်တော့ငယ်တော့ဆိုတော့လေ23 24လောက်ကရေးထားပါဘောနော်ဆိုတော့အဲ့တော့ကတော့အချစ်ကြောင့်မထွက်တယ်အခုတော့ဗိုင်းရေးချင်တာတော့ဟိုအခုဆိုလို့ရှိရင်လေအဲလိုနည်းနည်းမလေးကဟာတတဘောမျိုးရောတာမျိုးအဲ့တချင်းလေးကိုရိုးရိုးရှင်းရှင်းလေးနဲ့ဟိုဘဝအကြောင်းလေးလည်းကြိုက်တယ်ဟိုလုံးဝအချစ်ကြောင့်ပဲမဟုတ်တဲ့ဟာမျိုးရေးချင်တယ်တစ်ဖက်သက်ပေါ့ဥမာဟိုအခုမလေးတချင်းရေးပေးထားတဲ့အိုလီဗာရေးပေးထားတဲ့တပုတ်ဆိုတငယ်ချင်းရေးပေးထားတာအတူဆိုရှင် EX ပေါ့အဲ EX ကိုဟိုပြန်တန်းတနေရမျိုးမဟုတ်ပဲနဲ့အမ်သူကတန်းတလို့ကွာမလို့ချင်ဘူးချေပြီးတော့ပြောတဲ့ဟာမျိုးပေါ့နော်အဲ့လိုလေကွဲထွက်ချင်တယ်ပြီးလို့ရှင်လည်းအဲ့လိုဘဝအကြောင်းဆိုလို့ရှင်လည်းအဲ့ကိုအမ်ဟိုစေးရနွမ်းပါနေရမျိုးမဟုတ်ပဲねအဲ့ကို music ကိုဘယ်လိုလုပ်ခဲ့ရဆိုအဲ့လိုတွေဖက်ဟိုသွားချင်တယ်အချစ်ကြောင့်ဖက်ပေါ့ပါတယ်ပါတယ်ဂီတာအကောင်ရလေးကျွန်တော်တော့စုံအောင်ပါစုံနေဆိုအဲ့အချစ်အလွမ်းအဆွေးတွေထဲမှာအဲ့အားတွေလည်းပါတယ်ပေါ့နော်ပါတော့ပါတယ်အဲ့ချင်တယ်ဒါပေမဲ့အစုံလေးပေါ့ဟုတ်ကဲ့ပါရှင်
Alright, BFFs, I hope you guys are enjoying yourself with my special guest, the Salt Band. I'm gonna find out their favorites, so I'll go check their name and what other. They're just easy, right? Okay, that's what she is. The soap band, the other book in the Bastion is a young lady. Good long year, a Korean one, you had a champion in the world, so it's in his words. Okay, that's a lesson. I hope you guys are enjoying me and the Salt Band here on BFF with Mimi. No, right now let's talk about the album that is coming up real soon. So yeah, alo album ni le lou ni bi album ga le khu su blao pan ya ga no lou pi doai le mde 30% 20% lou da ro 6
6 5 လလောက်တော့ရှိပြီလောက်နေပါဘောเนาะဒါပေမဲ့ဟိုပြောလို့ပဲမကြိုက်နေဘူးဘာလို့ကိုရီးယားလည်းဟိုလူငယ်လေးတွေကနေစတာဆိုတော့လေဟိုတွင်လိုက်တယ်အချောပြီးပြီโอเคအချောလုံးမယ်ဆိုပြီးတော့လုံးနေပြီမယ်မကြိုက်နေဘူးမကြိုက်ဘူးโอเคมันไจ้ปูဆိုရင်အစ်စ်ပြန်လုံးမယ်မကြိုက်ဘူးဆိုအစ်စ်ပြန်လုံးမယ်ဆိုအဲ့တပုတ်သေးကိုဟိုကြာမြဲမြောက်กว่าจ่าเนี่ยအဲ့အခုကျတော့ဟိုနောက်ဆုံးကျတော့ဒီနလာလောက်ပုံဒီနလာလောက်မှာတော့တေချာလီအထိုင်จ่าပြီးမှတပုတ်ဆိုတပုတ်ပြီးအောင်လုံးမယ်ဆိုပြီးမှစလုပ်ဖြစ်နေအဲ့ဆိုတော့မလေးတူอ่ะအခုဒီနောက်လာအကုန်လောက်မှာဗောနော်အဲ့မှာ single နှစ်ပုတ်အရင်ထွက်မယ်ပေါ့မလေးတို့ရဲ့အဲ့ဒီတိုင်း single song လေးပေါ့သူရဲ့ single song တစ်ပုတ်နဲ့မလေး single song တစ်ပုတ်ကို MTV နဲ့အဲ့လိုဒီ free page မှာတင်မိမယ်ပေါ့ပြီးမှပဲအဲ့ဟာအဲ့အပုတ်တီရောရောပြီးတော့မှအဲ့ခွေ album လောက် album ကဘယ်တော့လောက်ထွက်ဖို့မှန်တာလည်းမသိဘူးတကြံမတိုင်ခင်အော် okay ဟုတ်တော့နောက်နှစ်တကြံမတိုင်ဟုတ်နောက်နှစ်တကြံမတိုင်ခင်တော်တော်ကြာသေးကြာတော့ပေါ့နော်ဟုတ်လားဒီပေါ်ဘန်တချင်းလေးဖြစ်တဲ့တော့တော့တေချာလေးဟိုပို့ပြီးတော့ပေါ့နော်လို့မျိုးအကုန်လုံးကလည်းတကူအားဆိုင်ချင်တာအားမလို့အားမရရေးရှိမှပဲလေဟုတ်ဟုတ်ဟုတ်အဲ့တော့ဟို album တော့ဘယ်လောက်ထိညောင်းမှန်းတာလဲတည်ချင်ပါရှင်တီးရဲ့ဘက်ကအင်စာချင်ပါလားကျွန်တော်တော့လုံနိုင်တယ်တော့အကောင်းဆုံးတော့တီးမှာပေါ့အခုလည်းတီးတော့တီးတာအမှန်တော့ကျွန်တော်ကအဓိကဟိုတချင်းနေရာလဲရှိတာရှိတယ်ဒါပေမဲ့အဲ့တွင်းဖို့ဟိုမကြိုက်လိုက်ပြန်တီးလိုက်မကြိုက်လိုက်ပြန်တီးလိုက်အခုဆိုရင်တော့ဒါခုနပြောလို့အကျေပြောလို့ဟိုဒီနှစ်လမှာတော်တော်လေးအလုပ်ကိုတေချာလုံးဝဆုံးဖြတ်ပြီးတော့လုပ်ပလိုက်တယ်ဆိုတော့အဲ့ဒီတိုင်းဆိုရင်တော့ဟိုထွက်လာမှာပါအဲ့ခုနပြောတဲ့အချင်းပဲပြီးတော့တီးရတော့ကျွန်တော်ကတော့အဲကိုနားလေကိုတီးတဲ့အပိုင်းကနေပြီးတော့အကောင်းဆုံးတော့ပန့်ဖို့ပေးထားတီးထားဟုတ်ဟုတ်ကဲ့ပါရှင်ကဲအဲ့ဒါဆိုလို့ရှိရင်အာမတို့နေနဲ့နောက်ထပ်တပုတ်ပါတီရှင်းလေးများဆိုပြမလဲမသိဘူး။မလေးကအခုခွေထဲမှာပါမယ်။အဗန်ထဲမှာပါမယ်။ကိုယ်တိုင်ရေးထားတာပေါ့နော်။မလေးကိုယ်တိုင်ရေးထားတဲ့တချင်လေးတစ်ပုတ်ဆိုပြပေးချင်ပါတယ်လို့။ဟုတ်တချင်နာမည်လေးလေး။တချင်နာမည်။မမုန်းရဘူး။မေးတချင်ရေးရေးတော့ဘာမှမရှိဘူး။အချီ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 နဲ့အဲ့ဒါမမုန်းရဘူး။အဲတချင်ရဲ့အဲအတိပယ်လေးကအဲ့လိုလေးရောက်တယ်ဆိုတော့အဲ့နဲ့သူပေးလိုက်တော့သူအဲ့တော့နေရာတိုင်းပြောရတော့ပြောခဲ့တယ်ယူတာခွေးတွေကမမထားပြီးလေโอเคပါစနားထောင်လိုက်ရအောင်เนาะ And I'm alive သူနေဝေးกว่านี้တယ်ယမငါလေးစမ်းစားကအမေရဲ့နိုင်ချက်သူရေးတရားထဲလေးမေမလားကြံရညာစွာနင်ပေးခဲ့တဲ့ဒီနှလုံးသားလေးကွဲအပ်ချေခဲ့ပြီးခွဲနေတည်ရဲ့လားချစ်ကိုကိုကွဲခဲ့တဲ့ငါကယူတယောက်သားချစ်တမို့ကိုနာမလဲနိုင်တော့မင်းလေးတယောက်ကိုငါမမိုးရဖူးချေရဲ့ပြန်လေးပေးနိုင်မလားI'm a little low ba just out of ya remember why I ain't touching ya go then face up and I'm alive I change low ba banale ba cha cha这个狗怪迷的嘎嘎有的要打这大漠狗那么累那样都没累的要狗那么梦也不起将来陪来不啦嘎嘛露出露吧这大多呀没不哇也吃吃
Hello, album Gale. နော်ဒီတော့ထွက်လာမယ်ဆိုတော့လေအခုအတဲတခြားဒီတချင်းမျိုးစားတွေရောဒီခုနပြောရဲ gothic တို့ rock တို့ modern rock တို့အဲ့လိုမျိုး pop လည်းပါဟုတ် pop လည်းပါမလားအာ country လည်းပါမယ် country ပါသူကဆုံသူရဲ့တချင်းငါမလေးစီမှာသုံးဖို့ရှိဆိုတော့ခုနကအမတော့ရေးပြီးထားအမတော့ရေးပြီးထားအမတော့တော့မဟုတ်တော့ရေးလိုက်တိုင်းဟိုအမပဲ junior တော့မရေးတော့ခုကသေးဘောသူဆွန့်လွတ်ထားရေးလိုက်အမယူလိုက်သူရေးလိုက်အမယူလိုက်ပြီးဆိုတော့အဲသူသူရေးဟာ rock တပုတ်ပါမယ်အဲ့လို gothic စံစံလေးပေါ့တပုတ်ပါမယ်ပြီးရင်အဲအဲ့ဘယ်လိုရှင် country တပုတ်ပါမယ်ပြီးရှင်အဲ pop တပုတ်ပါမယ် pop ပုံစံ pop rock ကို pop rock ပါမယ် slow rock လေးပါပြီး modern rock ပုံစံလေးပါအစုံနားတော်ပြီးချင်းပုံစံဟိုချင်းစာသားလည်းအစုံပဲအကြောင်းရအစုံလေအသေးကွဲတာကြီးပဲမဟုတ်ချစ်တာကြီးပဲမဟုတ်ချစ်ချင်းလေးရောပါတယ်ပြီးရင်ဘဝအကြောင်းပါတယ် music လုပ်နေတာအဲ့လေပါလေဟုတ် instrument ကြတော့အကူနဲ့အမကြတော့တီးလာတကူကျွန်တော်ကကျွန်တီးတမလေးမတီးမတီးပေါ့ဟိုဘာဖြစ်လဲတချို့ band တွေဆိုလို့ရှိရင်လေအကုန်လုံးကလည်း instrument တီးလို့ရှိရင် instrumental ရဲ့တပုတ်ထွက်တာမျိုးကြီးအခွေတွေမှာထည့်တာမျိုးရှိရလေအဲ့လိုမျိုးရောစိတ်ဝင်စားတယ်ရှင်းတော့စဉ်းစားရတယ်မင်းတို့အခုကအခွေကရှင်ပြီးတော့မှလုပ်ညာပါတော့မလေးတို့အခုအဲ့အော်ဗာနဲ့လည်းထွက်မယ်ပြီးလို့ရှိရင်မလေးတို့အခုဟိုတဆော့ဆိုပြောပါနည်းနည်းလူတိရကြတော့ဟိုမလေးတို့ amplet life ပေါ့အဲ့ acoustic life လေးပေါ့နော်အဲ့လိုမျိုးလည်းတခွေစဉ်းစားထားရပေါ့ဟိုသူများညအဲ့ရင်ဟိုဒီဟိုထားမှာတော့မလေးတို့အဲ့ရဝင်သေးခေါ့အဲ့ရဝင်သေးပုံစံမနော်အဲ့ amplet လေးနဲ့ပဲဟို version ပြောင်းတဲ့ဟို mary road အဲ့ဟိုဘာလဲမျက်နှာများရဲ့မောင် version ပြောင်းထားလို့လေးပေါ့ open တည်ထားရတယ်ဒီလိုဒီဘက်အေးဖက်လေးဆိုလို့ရှင် acoustic လေးပြန်ပြောင်းလိုက်လို့ရှင် cover sound ပုံစံပေါ့နော်ဒါပေမဲ့ကိုယ်တချင်းကိုပဲကွာ cover လုပ်ပြောလဲပြန်ဟိုထွက်ပြီးဖို့လဲရှိရပါအဲ့အားလေးနှစ်မျိုးလောက်ကိုဟိုစဉ်းစားထားတယ်မလို့တို့လည်းရှင်းပြောရင်မလို့တို့ကဟိုမျိုးစပွန်ဆာတို့ဘာလို့အရင်တက်တန်းမှုတရားလေးမသိဘူးအဲ့ဒီဟိုဟိုကိုကိုပဲစူးစမ်းပြီးတော့ဒီဘက်မှာတီးပြီးတော့တီးပြီးတော့ဆက်ရှာရဲဟိုမှာခွေလောက်တယ်ဆိုတော့ဖြည်းဖြည်းချင်းသွားတာပေါ့နော်တော့ကျွန်တော်တော့အများကြီးပဲမရောက်နေဘူးအစားတည်းပဲရောက်ဟုတ်ကဲ့ပါဒါကတော့ဒါ album လေးပေါ့နော် okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့နောက်ဆုံးတစ်ပုတ်အနေနဲ့ချင်းလေးပါလေးဆိုပြမလို့မသိ English တချင်းလေးကိုကျွန်တော်စုံနေချက် Here Without You ဆိုတဲ့ချင်းလေးဆိုပြချင်းဟာ okay ပါဆိုနောက်ဆုံးလိုက်ရအောင်နော်Days have made me older since the last time that I saw your pretty face. A thousand lies have made me colder, and I don't think I can look at this the same. But all the miles to separate. Disappeared, I'm what I'm dreaming of your face. I'm here without you, baby. You're still on my lonely mind. I think about you, baby, and I'm dreaming about you all the time. I'm here without you, baby. You're still with me in my dreams. But tonight it's only you and me. I'm here without you, baby. You're still an almost only mine. I think about you, baby, and I'm dreaming about you all the time. I'm here
unfortunately it's time for the salt band to go but ဒီနေ့လာပြီးအတွက်အရန်ကိုကျေးဇူးတင်ပါတယ်လို့ပြောပါပါမိကုန်းလည်းဖြည့်ပြီးရတခါမှလည်းအလူအများကြီးမပြူးလို့အရန်ကြောက်မှုကောင်းပါတယ်တေချာဒီတေးလေးလည်းပြပြပြီးရချင်းလည်းဆိုပြအတွက်အရန်ကျေးဇူးတင်ပါရှင့်ကျေးဇူးမိုင်းမလေးတို့ဖားလည်းအခုလိုဖိတ်ခေါ်ရတဲ့ကျေးဇူးများတင်ပါတယ်မမလေးတို့တွေ့ရတဲ့အတွက်လည်းအရန်ကိုပြောပါတယ်လို့တစ်ဖက်လုံးကဇက်ကက်ကမမလေးတို့တွေ့ရတော့တွေ့ရတော့မယ်တွေ့ရတော့မယ်သူကအဲ့လိုဆိုတော့အခုလိုကိုယ့်ရဲ့ idol တွေ့ရတဲ့အတွက်အော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အမတို့ချင်းထောင်းလေအားကြီးပါမယ် Alright guys I hope you guys had a great time to see you guys next time bye bye It's your girl, Mei Mian No. Catch me every Saturday from 3 to 6 p.m. on BFF with Mei Mian No.